အားလုံးပဲမင်္ဂလာပါဗျဒီကနေ့မှာတော့ကျွန်တော်ကဒီကမ္ဘာငွေကြေးစနစ်ကိုကြိုးကင်ထားတဲ့စီးပွားရေးပညာဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်ဆွေးနွေးတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီ 2000ရွာကရှာဖွေဖို့အတွက်ဒီဆရာဝန်အဖွဲ့တစ်ဖွဲ့နဲ့ညှိနှိုင်းဆောင်ရွက်ခဲ့ပါတယ်ဒါကြောင့်သူကရွာကရှာဖွေဖို့အတွက်ဒီဆရာဝန်အဖွဲ့တစ်ဖွဲ့နဲ့ညှိနှိုင်းဆောင်ရွက်ခဲ့ပါတယ်သူကသွေးနလီတာခွေးလောက်ထုတ်ပြီးတော့ရွာကရှာဖွေကုသဖို့စူးစမ်းခဲ့ပါတယ် အဲ့တော့ကျွန်တော်ပြောချင်တာကဗာလဲဆိုတော့ဒီကျွန်တော်တို့ရဲ့ဒီစေပညာတွေကလွန်ခဲ့တဲ့နှစ်နေရာမှာများစွာတိုးတက်ကောင်းမွန်လာခဲ့ပါတယ်အားရကြောင့်ပဲဒီလူတွေကအသက်ပိုရှည်လာတယ်ပြီးလို့ရှိရင်ဒီကလေးတည်ဆုံမှုနေပါလာတယ်ပြီးလို့ရှိရင်ဒီကျမ်းမာရေးပြဿနာတွေရှိတဲ့သူတွေကလည်းပို့ပြီးတော့အဆင်ပြေပြေနေနိုင်လာခဲ့ကြပါတယ်တကယ်တမ်းဆိုဒီလိုစေပညာမျိုးလိုပဲစီးပွားရေးနေပေကလည်းအမြင်န
ေးတဲ့ဒီစေပညာတိုးတက်မှုတွေကိုပဲလူတွေကတတိထားမိလေရှိကြပါတယ်ဆိုလိုချင်တာကဗျာဒီယူဘဗေဒပြီးရင်ဒီစေပညာဓာတုဗေဒနဲ့ပေါ့နော်ဒီအခြားသိပ္ပံပညာတွေမှာတိုးတက်မှုတွေကကျွန်တော်တို့ကိုဒီကောင်းမွန်တဲ့စက်ပစ္စည်းကရိယာတွေသာမကပဲဒီပုံမမြင်မာတဲ့အသိပညာတွေကိုပေးနိုင်စွင့်ရှိပါတယ်ဒါပေမဲ့ဒီခုနပြောခဲ့တဲ့ဒီယူဘဗေဒတို့ပြီးရင်ဒီစေပညာတို့ဓာတုဗေဒနဲ့ဒီတခြားသိပ္ပံနဲ့နိပညာတွေပေါ့နော်အဲ့ဒါတွေနဲ့ကျွန်တော်တို့ဒီအသိပညာကိုကျွန်တော်တို့ကြည်ကြည်ပြန့်ပြန့်ကောင်းစွာစီမံခန့်ခွဲနိုင်ဖို့အတွက်တကယ်ကိုခိုင်မာတဲ့ဒီစီးပွားရေးစနစ်တစ်ခုကလည်းနိုင်ငံတကာနိုင်ငံအတွက်မဖြစ်မနေကိုလိုအပ်ပါတယ်။ဘဏ္ဍာရေးစနစ်တွေပြီးရင်ဒီကုန်သွယ်မှုအလေးအကျင့်တွေနဲ့ဒီစီးပွားရေးထိန်းချုပ်မှုတွေမှာတိုးတက်မှုတွေကဒီနိပညာတိုးတက်မှုနဲ့အတူဒီနေ့ကျွန်တော်တို့ခံစားနိုင်တဲ့ကြေဝေါမှုနဲ့ဒီတာယာဝေါပြောင်းမှုတွေကိုဖန်တီးပေးနေကြပါတယ်။ရှေ့ကိုမျှော်ကြည့်လိုက်လို့ရှိရင်စီးပွားရေးဆိုင်ရာအသိပညာတွေကထပ်ပြီးတိုးတက်လာမယ်ဆိုရင်ကျွန်တော်တို့ကဒီထက်ပိုကောင်းတဲ့နေထိုင်မှုအဆင့်တစ်ခုကိုထပ်မံပြီးတော့တက်လှမ်းနိုင်ဦးမှာလည်းဖြစ်ပါတယ်။ဒါပေမဲ့ဒါကိုအပြေရှားဖို့အတွက်တော့ဒီအရေးကြီးတဲ့မေခွန်းတစ်ချို့ကိုကျွန်တော်တို့အရင်အပြေရှားကြည့်ဖို့လိုပါတယ်။ပထမအချက်ကစီးပွားရေးတိုးတက်မှုတွေကပုံမှန်လူတွေကိုသူတို့ရဲ့နေစဉ်ဘဝမှာဘလို့အကျိုးပြုလဲ။ဒုတိယအချက်ကြတော့ဒီစီးပွားရေးကိုကျွန်တော်တို့ဘလောက်ကောင်းစွာနားလည်နိုင်လဲ။ကျွန်တော်တို့ကဒီစီးပွားရေးကိုပြုပြင်ရမှာအရှင်တွေကိုပို့ပြီးတော့စိုးစေခဲ့တဲ့ကျွန်တော်ရှေ့ကပြောခဲ့တဲ့ဒီဆစ်ရှစ်ရာစုခေတ်ကဒီဆရာဝန်တွေနဲ့တူနေပါသလားနောက်ဆုံးအနေနဲ့ကတော့ဒီစီးပွားရေးတိုးတက်မှုတွေကတကယ်ရောရေရှည်တည်ထက်တဲ့တိုးတက်မှုတွေရလာပြီးတော့ကြီးမားတဲ့စင်ခေါ်မှုတွေကိုကန့်တွေဖြစ်ရှင်းနိုင်ပါသလားစီးပွားရေးပညာဆိုတာကလူတွေအနေနဲ့သူတို့ကဒီတန်ဖိုးရှိပါတယ်လို့ယူဆတဲ့အရာတွေကိုဘလို့ကန့်တွေလောက်ကန့်ကြတယ်လဲဆိုတော့လူမှုရေးသိပ္ပံပညာလို့ပြောလို့ရပါတယ်အဲ့ဒါကယူဘဗေဒလိုမျိုးအရာဝတ္ထုတွေကိုလေ့လာပြီးတော့ဒီအာကာသနဲ့ဒီအရှင်တွေရဲ့သဘောတရားကိုလေ့လာနေတယ်လို့မျိုးပါပဲယူဘဗေဒပညာရှင်တွေကဒီစัจ java ဝလာကိုနားလည်ဖို့ကြိုးပမ်းတယ်လို့မျိုးစီဝါရဲ့ပညာရှင်တွေကလည်းစီဝါရဲ့ပြဿနာတွေကိုကန့်တွေဖြစ်ရှင်းနေပါတယ်လူသားတွေရဲ့ဒီမဆုံးနိုင်တဲ့ပေါ့နော်ဒီအတော်မတန့်နိုင်တဲ့ဆန္ဒတွေအတွက်အရင်အမြင့်တွေနဲ့ဒီရွေးချယ်မှုတွေကိုအသုံးပြုပြီးတော့ထုတ်ကုန်တွေကိုဖန်တီးနေရပါတယ်ဒီပြဿနာကိုမေခွန်းလေးခုအဖြစ်ကျွန်တော်တို့ခွေးခြားနိုင်ပါတယ်ဒါကတော့ကျွန်တော်တို့ငယ်ရုံးကဒီဘောဂဗေဒဘာသာမှာလည်းကျွန်တော်တို့သင်ကြည့်ပူပါတယ်အဲ့ဒါကတော့ဘေးအရာကိုထုတ်လုပ်တင်တာလေဘလောက်ထုတ်လုပ်တင်တယ်လဲဘလို့ပုံစံနဲ့ထုတ်လုပ်တင်တယ်လဲပြီးလို့ရှိရင်ဘသူတွေအတွက်ထုတ်လုပ်တင်တယ်လဲဆိုတော့ဒီမေခွန်းလေးခုဖြစ်ပါတယ်ဘောဂဗေဒပညာရှင်တွေကဒီမေခွန်းတွေကိုအမျိုးမျိုးသောနီးလန်းတွေနဲ့အဖြေရှာဖို့စ조사ကြပြီးတော့လူတွေရဲ့ပုံမစိတ်ကျင်နှံ့မှုရလာအောင်လှုပ်ဆောင်နေကြပါတယ်အရင်အမြင့်တွေကိုခွဲဝေပေးတာဒါမှမဟုတ်ဒီရရှိတဲ့အရင်အမြင့်တွေကိုအသုံးချဖို့ပုံမထိရောက်တဲ့နီးလန်းတွေကိုလည်းရှာဖွေနေကြတဲ့အတွက်ရာလက်တွေကလည်းပုံမကောင်းမွန်လာကြပါတယ်ရန်ကျန်စနစ်လိုမျိုးဒီကြီးမားကြေပြန့်တဲ့စီးပွားရေးစနစ်တွေတောင်မှဒီမေခွန်းတွေအတွက်ဖြစ်ရှင်းမှုတွေကိုမရှိမဖြစ်လိုအပ်ပါတယ်။ဥပမာအဖြစ်ဒီအရင်ရှင်စနစ်ကပေါ့နော်ဈေးကွက်ကနေအလိုအဆုံအရာကိုသူတို့ကလိုအပ်တဲ့ပမာဏကုန်ကျစရိတ်အသက်တာဆုံးနဲ့အလိုရှိနေတဲ့သူတွေစီကိုထုတ်လုပ်ပေးရပါတယ်။အဲ့ဒါကဒီအရင်ရှင်စနစ်မှာအရင်အမြင့်ခွဲဝေမှုထူးချွန်ဖို့အရေးကြီးကြောင်သိမြင်စီပါတယ်။ဒါအပြင်ဈေးကွက်ကလိုအပ်နေတဲ့သူတွေရဲ့ဒီစိတ်ရှမ်းတာမှုကိုပြည့်ပြည့်စုံစုံဖို့အတွက်အရင်အမြင့်တွေကိုပုံမအသုံးပြုဖို့လဲ
ติดตาเสียบาร์เลยอาเยี่ยนเชิญเสน่ห์กาดีส่งพี่ไปซื้อเรือไปเรื่อยๆเมืองลาเรย์ถ้ารู้ยินยันมุไปเรื่อยๆดีต้องซื้อเครดิตในยูคลีอาลองซาเรย์เนี่ยเพื่อนเราเองแทงเว่ทั่วโลกมุ่งเรื่องเดียวดีอันนู้นลักษณะเต็มบริโภคเลยทั่วโลกนี่แหละจ้ะสิงคโปร์มุ่งเรื่องเนี่ยยังใส่เนียบาร์เลยลูเรก้าดีอยากเรื่องก็รอมาซื้อเจมาวถ้าไม่ดีอยากเรื่องก็เปลี่ยนเลยเพื่อชาวบ้านจ้ะแต่สัญญาคุ้มนี่เรื่องก็สวยใหญ่สวยพับมุ่งมา
တွေနဲ့လည်းတက်ဆိုင်ပါတယ်။အဲ့ဒီမှာမတန်ဆွမ်းသူတွေပြီးရင်တက်ကြီး UAO တွေနဲ့ဒီပံ့ပိုးမှုလိုအပ်တဲ့အစသူတွေပါဝင်ပါတယ်။ဒါကြောင့်အလုံးလုံးနိုင်တဲ့သူတွေကအကျိုးကျေးဇူးတွေရနေတယ်လို့အလုံးမလုံးနိုင်တဲ့သူတွေကိုလည်းကူညီဖို့နှင်းလန်းတွေကိုရှာဖွေရမှာဖြစ်ပါတယ်။အထူးသဖြင့်ဒါကတက်ကြီး UAO တွေအတွက်အထူးအရေးကြီးပါတယ်။ဒါစင်ခေါ်မှုတစ်ခုဖြစ်ပြီးတော့အရင်ရှင်စနစ်ရဲ့ဒီလူအဖွဲ့အစည်းကိုတည်ဆောက်အောင်ဖြစ်ရှင်းရမယ့်အရာလည်းဖြစ်ပါတယ်။အရင်ရှင်စနစ်ကခေတ်စီဝေါ်ရေးများစွာရဲ့အခြေခံအုံမြင့်ဖြစ်ပါတယ်။ဒါကြောင့်အရင်ရှင်စနစ်ကခင်မီတဲ့နိုင်ငံများစွာမှာသူတို့ရဲ့စီဝေါ်ရေးကိုလက်ပတ်ဖို့အတွက်အဓိကအသုံးပြုတဲ့စနစ်ပါ။ဒါပေမဲ့သူတို့မှာအခုနာတင်ပြခဲ့တဲ့အခက်အခဲတွေကအာဏာချက်အဖြစ်ရှိနေပါတယ်။ဒါကြောင့်အရင်ရှင်စနစ်ရဲ့ဒီရှုံရင်ချက်တွေကိုပြင်ဆင်ဖို့တချို့နိုင်ငံတွေမှာဆိုရင်ကုမ္ပဏီတွေကိုဒီပတ်ဝန်းကျင်ညင်ညံ့မှုတွေအတွက်အခွင့်ပြန်လေကောက်ခံခြင်းနဲ့ဒီအသက်ကြီးလာတဲ့အခါမှာသုံးဖို့အတွက်ငွေကြေးတွေကိုကြိုတင်စုဆောင်းစေခြင်းလိုမျိုးအရာတွေကိုကြိုးပမ်းခဲ့ကြပါလေ။ဒါပေမဲ့ဒီဖြည့်ဆင်းနည်းတွေကိုယ်တိုင်ကလည်းပြဿနာနောက်ထပ်ပြဿနာအစ်တတွေကိုဖန်တီးပေးနိုင်ပါလေ။အခုယူဘဗေဒပညာရှင်တွေကဒီဒရက်ထုတွေကိုလေ့လာတယ်လို့မျိုးဘောဂဗေဒကိုလည်းကျွန်တော်တို့စဉ်းစားကြည့်လိုက်ပါ။ဘောဂဗေဒပညာရှင်တွေကတော့လူတွေကအရင်အမြင့်တွေကိုဘလို့ရွေးရှည်ပြီးတော့တုံးဆွေးကြသလဲဆိုတာကိုလေ့လာကြပါလေ။လူတိုင်းလိုချင်တဲ့အရာတွေကိုရှော့ရှော့မွမွဖြစ်အောင်ဘလို့လုပ်ယူရမလဲဆိုတာစီဘောရေးပညာရှင်တွေကအဖြေရှာဖို့ကြိုးစားကြပါလေ။ဒါပေမဲ့လူတိုင်းရဲ့လိုအပ်ချက်တွေကဘတော့မှမပြီးဆုံးပါဘူး။အတော်မတတ်နိုင်ပါဘူး။ဒါကြောင့်စီးပွားရေးပညာရှင်တွေကအလိုဆန္ဒတွေကိုယာနှုန်းပြမဟုတ်ပေမဲ့မျက်မျက်တတဖြစ်အောင်အကောင်းဆုံးနည်းကိုရှာဖွေပေးကြရပါလေ။ကမ္ဘာမြေကစကြဝဠာရဲ့ဗဟိုဖြစ်တဲ့ဆိုတဲ့ Geocentrism လို့ခေါ်တဲ့အယူဝါဒကအာကာသကိုနားလည်ဖို့စတင်စ조사တဲ့အရှင်ကစပြီးတော့ပေါ်လာခဲ့ပါလေ။အရာကလမ်းကြောင်းပြဆင်းတဲ့ဒီရာသီဥတုတွေကိုတွက်ဆက်ခြင်းလိုမျိုးကိစ္စတွေကိုကူညီပေးခဲ့ပေမဲ့ဒီ theory နဲ့ရှင်းပြလို့မရတဲ့ပြဿနာတွေကလည်းအများကြီးရှိခဲ့ပါတယ်။အဲ့ဒီလိုမျိုးပဲအရင်ရှင်စနစ်ကလည်းဒီနေ့ကျွန်တော်တို့အသုံးပြုနေတဲ့အဓိကစီးပွားရေးစနစ်ဖြစ်ပြီးတော့ကောင်းတဲ့အရာများစွာရှိနေပေမဲ့အားနည်းချက်တွေလည်းရှိပါတယ်။ Geocentrism လိုမျိုးပဲအရင်ရှင်စနစ်ကစီးပွားရေးပြဿနာအားလုံးအတွက်ပြည့်ပြည့်စုံတဲ့အဖြစ်မဟုတ်ပါဘူး။စမှုတော်လှန်ရေးတုန်းကဒီရင်းနှီးငွေ့စွန့်အင်နဲ့ပေါ့နော်အစာနေပညာတွေပေါ်လာခဲ့တယ်လို့မျိုးပဲတနေ့မှာအရာအလုံးကိုပြောင်းလဲတော့စေမယ်စနစ်တစ်ခုတော့ပေါ်လာမှာဖြစ်ပါတယ်နိုင်ငံတွေကဒီကွန်ပျူတာတွေအများကြီးကိုတင်ပို့ပြီးတော့တင်သွင်းမှုကိုနေတဲ့တည်းကနေအောင်လုပ်ခဲ့တာပါသူတို့ကအဓိကထားပြီးတော့ဒီရွှေကိုပဲသူတို့တက်နိုင်တယ်များစုဆောင်ကြပါတယ်အဲ့ဒါကဟိုတုန်းကဆိုရင်တော့အထိပ္ပယ်ရှိပါတယ်ဒါပေမဲ့နောက်ပိုင်းမှာစီးပွားရေးပညာကပူပေါင်းဆောင်ရွက်မှုနဲ့ဒီလွတ်လပ်စွာကုန်သွယ်မှုကလူတိုင်းကိုပို့ပြီးတော့ချမ်းသာလာစေနိုင်တယ်ဆိုတာကိုပြသပေးခဲ့ပါတယ်မတူညီတဲ့ data တွေကမတူညီတဲ့အရာတွေကိုထုတ်လုပ်နိုင်ကြပြီးတော့ဒီလိုပစ္စည်းတွေကိုရောင်းဝယ်ဖောက်ကားလိုက်တာကြောင့်ကမ္ဘာကြီးတစ်ခုလုံးကိုပုံမအဆင်ပြေပြီးတော့ရှမ်းသာလာကြပါတယ်။ဒါကြောင့်ဒီနည်းပညာသာမကခင်မီစီဘောရဲ့စနစ်တွေကလည်းဒီနေ့ကျွန်တော်တို့ရဲ့ဘဝတွေကိုပုံမကောင်းမွန်လာစေဖို့အတွက်ကြီးမားတဲ့အခန်းကဏ္ဍကနေပါဝင်နေပါတယ်။မိတ်ဆွေအခုကြည့်နေတဲ့ဗီဒီယိုကကမ္ဘာလုံးဆိုင်ရာလုပ်ငန်းစဉ်တစ်ခုမရှိဘူးဆိုရင်ဖြစ်လာမှာမဟုတ်ပါဘူး။အဲ့ဒါကတောင်အမေရိကမှာရှိတဲ့ဒီကြည်လင်နဲ့ cost ပုံဆောင်ခဲလေးတွေနဲ့စတင်ခဲ့ပြီးတော့ဂျာမနီမှာအလွန်တိကျတဲ့အမှန်သားပြင်တွေအဖြစ်ပြောင်းလဲခဲ့ပါတယ်။ဒီမှန်သားတွေကိုအသုံးပြုပြီးတော့ silicon sheets တွေပြုလုပ်ဖို့အတွက်နယ်သာလန်နိုင်ငံကစက်တွေကပုံဖော်ပေးလိုက်ပါတယ်။ဒီမှန်သားပြင်တွေနဲ့အတူအားကောင်းတဲ့ laser တွေကိုအသုံးပြုပြီးတော့တန်းစင်တဲ့ silicon အပိုင်းအစတွေပေါ်မှာ design တွေကိုရေးဆွဲလိုက်ပါတယ်။ဒီ design တွေက CPU နဲ့ဒီ GPU တွေလိုမျိုးဒီ computer တွေရဲ့အုံနောက်တွေဖြစ်လာခဲ့ပါတယ်။အဲ့ဒီနောက်မှာအဲ့ဒီ silicon အပိုင်းအစတွေက TSMC လိုမျိုးကုမ္ပဏီကြီးတွေစီကိုရောက်တော့ပါတယ်။အဲ့ဒီနောက် AMD, Intel, Nvidia လိုမျိုးကုမ္ပဏီတွေကကွန်ပျူတာဆက်တွေအဖြစ်ပြောင်းလဲပေးပါတယ်။ဒီဆက်တွေကို Foxconn လိုမျိုးကုမ္ပဏီကြီးတွေကိုပေးပို့လိုက်ပါတယ်။ Foxconn မှာသူတို့ကစမတ်ဖုန်းတစ်လုံးအဖြစ်ဖန်တီးဖို့အခြားစိတ်ပိုင်းတွေနဲ့အတူပေါင်းစပ်လိုက်ပါတယ်။အဲ့ဒီနောက်မှာတော့ Apple လိုကုမ္ပဏီတွေကဒီစမတ်ဖုန်းတွေကိုဈေးကွက်ကိုဖြန့်ရှိလိုက်ပါတယ်။ဒီပုံစံကစမတ်ဖုန်းထုတ်လုပ်ခြင်းတစ်ခုပဲရှိပါသေးတယ်။တခြားဒီ tracker တွေနဲ့လင်းရံတွေလိုမျိုးအစားအရာတွေတော်တော်များများကလည်း
ဒီလိုပဲဖြစ်ပြနေကြတာပါနောက်ပြီးတကယ်ကိုထမ်းမြတ်တဲ့လူတချို့ကလည်းသူတို့ရဲ့အတက်ပညာနဲ့ဒီစနစ်တွေကိုပံ့ပိုးကူညီကြပါတယ်ဒီကမ္ဘာလုံးဆိုင်ရာလုပ်ငန်းစဉ်တစ်ခုလုံးမှာနိုင်ငံပေါင်းများစွာနဲ့ပူးပေါင်းပြီးတော့ကုန်သွယ်ခြင်းတွေလုပ်ရပါတယ်အဲ့ဒါကသိပ္ပံပညာတိုးတက်မှုနဲ့ဒီအဖွဲ့လိုက်လှုပ်ဆောင်ခြင်းရဲ့လောကကြီးဆောင်ရွက်ပုံနှင်းစနစ်တွေအများကြီးလိုအပ
Guinness Gadi, a soyari and in it. See boy at the Atarigo, Tiozo. Lanyo, Pinaibo, Nilanri, Peggy Bari. See boy, Suragati, Mianle Pinalumio. Pama, Mercedes Yanni. Golu Genarigo, Pendilo Yara Mahoba. See boy, Pinayadi, a dear Giro Jacca. Lurego, Turoma, see the Jimmyrigo, a council, a don shabido. Lu Genari Pio, Pendigi Bobe Pibari. Daga Lu Amyasugo, a two amyatri Yana be made. The Shoguro, a simply on Lubinama Mahoba. Tabeme di Boga Veda the Bot de Ariga, Lupin Wenzingo, the Pipianetti, a same Yenao, Pilo Pinama Pibari. Manapa Madi, Moyo Malasurago, the Molewa da Pinasinga, a mere Mapiona in the Lube. See why Pinasin regale, anagama, see why a pion lady, Bapila Mesurago, a tea jarro, Macaman and Bau. Turoga attendance on Josabe, a Marie, looked at Jabari. Turoya commands that you got a cardinal in my video, the cardinal in Male, Mare Jabari. Tie up see why Pinaganibi, Dejaba. Passenger, Amyaji Yala Limelo, Mamion Limbari. See why in a patata and outer set the Kugaro, Dibata Yaka, then you woke Maluku. See why you would Pesabo, Takibi Medi, the Fibis and a general, Jones and Laono, Losangama Pibari. Tara looked in it a load of cool at Pibari. Dino Lucia Apian, now Nibam Yazoma. Murego country woke, Balo Nilan, Shile Surago, Seller Sabuina Marime. See why you pinaga Lurego, Mure a Tongu Yama. Titan Padina Mu, say at Tata Munedi. Tamia Murugo, Song Jim Baby Dog. Song Yame, said Regule, the deep Bedo Balime. Along to the Kego, Bibi Song Vido, Hagwem Mercedes and Nisuraga, Volopinem Lesura, but to Mam, Baby Saja Matina Mau. Tari Alongo, the Mesu in it, the game is so ye. Mesu ya Kushima, Nobe Supansentia, Pine Balime. Dido, Titaya Maga, Siboye at our Lila Ziari, a mighty Madere. A cook, Kababoma, Chipian, a petanarine, a cat kerigani, then Gensarego, you be up. Detapo counted a senego, Pentiama by Pibajon, then Jalayavarakamia. Dinner video legani, Mesuero at the cuckoo. Yashi Limelo, no lebari. Dividio ne patabido, Mesuero yet Timmy Usaja regole. Commema, Jibe Dobo, Picovarakamia. Not a video, my let the gable sing when Zazia counted Tangarego. Susie Sabo, then Sabbe Oma Molo, Samuel Vido Abejabo. Now, the video of the bomber, then do it. Tie your armor. I'll tell my channel, Java, you can't.